မနက်ဖြန်ကအလုပ်ပဲရဆိုတော့ကိုနဲ့အတူတူရုပ်ရှင်သွားကြည့်ပြီးတော့ဟောပေါ်လေးသွားစားကြမလားလို့မင်းကဒီမှာလာပြီးကြီးတိုက်နေပေါ့ဟုတ်လားဟမ်ကိုနာရဲကိုနှမတကယ်ချင်းကိုးစားနေတာတော့ကမှတပုံကြီးပဲမင်းကောင်တော်လေးဝယ်ပြအောင်နာမည်ကောင်းဝင်ယူမင်းပတ်စံရှိမှပြောနေပေါ့ကွာအော်စောင့်ရင်းပါလေဒါပြောမယ်Hello ကိုအိတ်နေပြီလားရင်ကိုမိတ်တွေကိုချက်ကောင်မိတ်တွေပဲမအိတ်တွေကိုခဏနေရင်တော့အိတ်တော့မှာဟုတ်လေမနှက်ဖြန်ကအလုပ်ပဲရဆိုတော့ကိုနဲ့အတူတူရုပ်ရှင်သွားကြည့်ပြီးတော့ဟော့ပေါ်လေးသွားစားကြမလားလို့ကိုနဲ့အတူတူရုပ်ရှင်ကြည့်ပြတာဖြစ်ကြပြီလေမနှက်ဖြန်ရုံးပြီပြီမဲ့ဂျိုင်းခိုင်းတဲ့ကိစ္စလေးရှိတယ်တော့ကိုမအားလောင်ဘူးချက်ဟာဟုတ်လားအဲ့ဆိုလည်းရပါတယ်အဲ့ဆိုရင်ချက်တထားလို့နဲ့ပဲလိုက်သွားလိုက်မယ်လေမင်းတို့လမ်းကြောင်မိမပါပဲ။အမေကိုအဲ့ဟာမိုင်းနဲ့ပေါင်းတာမကြိုက်ဘူးလို့ငါပြောထားတယ်။ဒီမေးအဲ့ဟာမိုင်းနဲ့ဆက်တယ်ဖြစ်တော့။မင်းသွားတဲ့ညောင်ငါအဲ့လိုက်မှုပဲ။အေးငါမအားလို့ရှိရင်မင်းလည်းဘဲမသွားဖို့စဉ်းစားနေကြလား။အမေပြန်လို့ရှိတယ်ဟာဒါပဲ။ What's possible?ကိုကွာရုံးမအလုပ်လုပ်ရတဲ့သူဆိုတော့ရုံးမနေရတဲ့အချိန်တွေကများတယ်လေရုံးမကကြတော့လေလူအများနဲ့အလုပ်လုပ်ရတာဆိုတော့ကိုကိုမှချွေးနံလေးနည်းနည်းရှိတော့ကိုကိုအဆင်မပြေဖြစ်မှာတော့ငါဆိုးနေတာအားကြောင့်မလို့ကိုကိုအတွက်ငါ room လေးဝယ်ပေးမယ်လို့စဉ်းစားနေတာအဲ့ချိန်မှာညီတို့အိတ်စင်းမြန်မာ page ကနေတင်လိုက်တာကိုငါတွေ့လို့နင့်စီကိုလှမ်းမာလိုက်တာကျေးဇူးပဲဟာနော်ရပါပြီဟာဟိုတကယ်ကောင်းတယ်တိလာဟိုငါလည်းအခုအိတ်စင်း room အတွက်ကိုတုံးနေတယ်လေဟိုသူကတုံးပြည့်ချင်စားပြီးတော့82နှစ်ကြီးကြားတဲ့သူအမွှေးနဲ့ဆွဲနေတာအဲ့အိတ်စင်း room အတွက်ရဲ့ထူးခြားချက်ပေါ့ဟာချွေးဘလောက်ပဲထွက်ထွက်ချွေးနဲ့ဘလောက်ပဲပြင်းပြင်းအေးစစ်ရောလေးတုံးလိုက်ရင်လုံးဝအေးစစ်ပဲနင်တို့ကောင်လေးလို့ပေါ့ဟာတကယ်မလို့အများနဲ့ထိတွေ့ဆက်ဆံကြီးရောအလုပ်လုပ်နေရလို့တွေ့ဆိုရင်အေးစစ်ရောကမရှိမဖြစ်ပဲစောင်းနှားတဲ့နေနော်ဟိုဒါနဲ့မင်းကနင်ကောင်လေးကိုအသေးစိတ်ကဆက်မယူဆိုင်ရနော်ဒါကတော့ချစ်တာဟုတ်ဟာနင်ရောနင်ကောင်မလေးကိုမချစ်ဘူးလားချစ်ပါခါကြောက်တာလေးလည်းထည့်ပြောပါဦးချစ်ကြောက်อยู่ดีบัวเนี่ยแหละโอ้เมย์โอ้นี่กองนี่ขอท้าดีล่ะฮะกูเนี่ยทีมว่าลาไปจีไตเนี่ยบ่เข้าล่ะฮะကိုနာရဲကိုပြပါ။ဟိုပေါ့ချင်းနေတယ်လို့မဟုတ်ဘူး။ဟိုအခုဟိုမဟုတ်ဘူးတော့။နေနဲ့ကျွန်တော်နေရဟိုတငယ်ချင်းနေပါ။ဟိုမှားမယ်။ဟမ်တငယ်ချင်းကိုးစားနေတာ။လောကမှာတပုံကြီးပဲ။ကိုဘာလို့ရှောင်ပြောနေရလဲ။ကိုတည်းတည်းလို့မဟုတ်ဘူး။ကိုတို့မေကအဲ့ဒါရောလက်ဆောင်ပေးနေရဲချောက်စီအနေမှားလိုက်တာ။သူပြစီလာယူရမလို့။ကိုရဲချောက်နဲ့တွေ့မယ်ဆိုတာကိုမပြောလိုက်မိတာပါ။你不要来救我救我喂起来
ကိုရန်တော့ဝင်သွားတော့အရင်နာတော့လာကိုစင်းစောပါတယ်နော်ဘဘနဲ့ဆိုလာတယ်ဟာ။ဟင်း။ဘဘမှလည်းရှိအောင်မထင်းနဲ့။ကိုကိုဘာလိုချင်သေးလဲ။ထက်ချင်ကြည့်အောင်လေ။တော်ပြီ။ဒါပဲရှင်းလိုက်တော့။ညီမလေး။ဒါလေးတစ်ချက်ပတ်ပေးပါ။ဟုတ်။ဟာ။ကိုကို။ ఓ လေး။မေးဆိုင်ကိုရောက်လက်စနဲ့မေးထွက်စနီကာလေးတရံလောက်တော့ချစ်လိုက်အောင်ဘာလို့မှလဲစနီကာဝယ်ပြီးပြီးစီးပြတာလည်းမဟုတ်ပဲခဏခဏတက်တက်ပို့ပြအောင်ကိုချိန်းနာရှိတယ်နောက်ကြောင့်ပြီးပိုင်းအောင်လေနော်မားလေးဘယ်လောက်ကြလဲတိတ်မတောင်းဟုတ်ဒီနေ့ကသတင်းကြော်လာပြီနေဆိုတော့လေကိုမိပါတွေကိုကြောဖို့အတွက်လက်ဆောင်လေးဝယ်ကြပါကိုမွေတော့ဒီနေ့ကကိုလာကလေးစုလာရှိရလေအာဒီနေ့တော့အမေတုံးညလာတောင်းအောင်လို့ပြဿနာမကြောက်လိုက်တော့အဲ့ဒါလည်းကောင်းတာပါပဲဟာမေကတော့နေ့ရဲ့အကိုကိုဒီ exit room အစ်စ်နဲ့ပဲကြောက်လိုက်တော့မယ် तू ကအနက်အရန်မှွေးပြီးတော့82နာရီကြာအောင်တော့အနက်ဆွဲတာဆိုတော့ကိုကြီးကြိုက်မှတေးကြတယ်ဟိုအမေနဲ့အဖေကိုကြတော့ငွေသားကတော့ဘုရားမေလာကထုတ်ပြီးကို့အင်းကြီးလေးဝယ်ပေးထားတာဆိုတော့ငွေသားကတိတ်မကြမ်းတော့ဘူးအဲ့တော့ဖေနဲ့အမေအတွက်စားစရာတစ်ခုခုပဲဝယ်ပြီးကတော့လိုက်ပါတော့မယ်ဘာလဲမင်းငေါ့ဒါလောက်လေးဝယ်ပေးရအောင်ညွှန်းနေနေရဒီနောက်ပြီးမင်းရဲ့မိဘတွေကမင်းကြွေးမှပေးမှစားမယ်တောက်မယ်နေထားကိုရောက်နေကြတော့မင်းငေါ့ဒါလောက်လေးဝယ်ပေးရအောင်နာမည်ကောင်းဝင်ယူနေတယ်မင်းပတ်စံရှိမှကတော့နေပေါ့ဘွာဆောင်ရင်းပါလာပြောမယ Hello မေတရာငါနေကိုအရင်တရိရနေတာတူတူပါပဲဟာညီကြီးကြရပြီးတာငါတို့အရှင်တော့မတွေ့ရတော့ပါလေအော်ဒါနဲ့ငင်္ဂအောင်အမှန်တိုင်းဖြစ်နော်နင်းနဲ့စီတူနေတာပြတ်သွားပြီမလားအော်နင်ဘာဖြစ်လို့မေးတာလဲဗာဒီနေ့ဆိုင်တဆိုင်မီတင်လုပ်ဖို့တော်ရင်နဲ့စီတူနဲ့ချားကောင်မလေးတောင်တွေ့ခဲ့တယ်ဟင်းကြည့်ရတော့သူတို့ငါ့ကိုတွေ့ပုံတော့မရပါဘူးဟဲ့စီတူကအကောင်မလေးကြတော်တော်တက်တက်လှုပ်တည်လာနင်းပြက်သွားပဲကောင်းပါဟဲ့ညီဝွတ်ကျွတ်တာပေါ့ခါနေကိုအမှန်တိုင်းပြောရလို့ရှင်စီတူနဲ့ငါအခုထိမပြက်သေးပါဘူးဟဲ့မေဦးငါနင်းကိုခုလိုပြောပြရဲဆိုတာလေဟာနင်းကခုလိုပြောပြပေးတာကိုပဲခါနေကျေးဇူးတင်ပါတယ်ဟာနင်းသားငါ့ကိုမပြောပြဘူးဆိုရင်ငါအခုချိန်ထိမလုပ်ရမလဲဆိုတာကိုကောင်းကောင်းဝေခွဲရမှာမဟုတ်ဘူး။ဒါပဲဖြစ်ဖြစ်ဘာနဲ့ကျေစုတင်တဲ့တနေချင်းဟာတို့အခုချိန်ကနေစပြီးတော့အရှင်တို့အတူတူအပြင်နေလျှောက်သွားကြမယ်။အတူတူမုတ်တွေသွားစားကြမယ်။ဘာနဲ့နောက်ရကြရင်ဖုန်းဆက်လိုက်မယ်။အခုတော့ဖုန်းချလိုက်တော့မယ်နော်။အေးပါအေးပါ။နောက်မှတွေ့မယ်နော်။
ไม่ใช่ไม่ใช่นี่แหละเดี๋ยวเราจะเรียนตรงอีซีโร่นี่มาเนี่ยไม่รู้เลยสาวเป็นยังไงโอ้จ้าพี่มาอะไรด่าลิพี่อยู่เป็นไม่รู้อ่ะพี่รู้เลยอ่ะพี่รู้อายแกมีดีเลยใช่ไหมเป็นใบสั่งเลยใครจะสั่งเนี่ยนะ ไม่จ้ากูตั้งเงี้ยจะไม่มากูร้องว่าจะไม่ได้ไม่ใช่ไม่รู้เรื่องนี้อ่ะกูเหนียวแล้วเนี่ยตัวเองกูจะใครไม่รู้ไม่ใช่ไม่รู้นะงาตั้งเงี้ยจะใช่ไหมพี่เนี่ยเฮ้ยเรื่องไม่เนี่ยพี่เนี่ยอะไรลูกที่พี่เชื่อเนี่ยไม่รู้ว่าอยู่ตั้งเงี้ยจะมาหรือไม่รู้ว่าเดี๋ยวใครมา ตั้งไงเช่นเช่นโคซานี่อะไรนะโลกไก่โอ้ยเว้ยเฮ้ยที่แม่ไม่รู้จะพิจารณาอย่างไรดูเสียไม่ใช่บ้านเลยเมียงานไม่ใช่เชียร์ทัวร์ตัวไรดูเนี่ยไม่ใช่เชียร์อะไรพ่อผมเนี่ยบัวอะไรอันนี้วะงาทัวร์ตัวมาเนี่ยลงอยู่ไม่มาจะเอาไม่จูงกันก็ติดไม่เช่นไม่เช่นตลอดเล็บปากจะปิดเช็ดตัวเช็ดตัวงาพอเลยมั้งก็ งาโอ้ไม่ทาร์มีบารีอ่ะพ่อมาตัดใจไม่ใช่แบบจีบไปจะเก่าเนี่ยงาเจอแล้วเนาะฮ่าจีจีเจว่าละเมียงาอ๋อลุยพี่เนี่ยเมียมาเบ้อาโก้จะชินเนี่ยเป็นเราเมียเป็นมาชีเอกองเนี่ยอาโน่อาเราเชื่อในกองชีวเนาะพี่เมียเส้นแต่เมียนี่ท่า ไม่เบสเซ่ได้มาสิเลยสอไม่ก็ไม่ตีเลยเอามาเปลี่ยนเงี้ยเงี้ยกูเนี่ยเลยตีไปแล้วเทนจีมันเดี๋ยวจะมาเนี่ยเนี่ยเบน่ามาเลยชี้ใจเดี๋ยวเราไปสิอ่ะพ่อเฮ้ยงาเนี่ยเปลี่ยวแต่ละแต่ผมไม่สิอ่ะพ่อเนี่ยมาต่างงาแต่ผมตีไหนเราแต่เอาเราไม่สิอ่ะเนี่ยตีชาวบ้านงาเต็มบูทาร์ตุยเลยเทมาไม่เบียงาจะยาวเทสุย อันนี้เรื่องเป็นยังไงลูกสับปีกตอกปากมาท่าบัวสุราเชิงกันแต่เนี่ยเช่นแต่เราโม่กูแต่โม่น้ำเลยตัวใหญ่น่ายงทวีกูยังบัวตอกปากสองพี่อ่ะแต่อยากให้จูซาบิเช่นแต่ไงบ้าง